င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဇန်နဝါရီလ29ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲ့ကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ PNN ရဲ့ရေဒီယိုအစီအစဉ်တွေကိုတော့ည9:15မိနစ်ကနေ9:00ခွဲထိလိုင်းတူ22မီတာ 13.82 MHz မှာထုတ်လွှင့်ပေးနေတာဖြစ်ပါတယ်။ကျွန်မအမီလာဒီနေ့သတင်းတွေထဲမှာတော့ရှမ်းပြည်နယ်တောင်ပိုင်းစီဆိုင်မြို့နယ်အနီးအနားမှာရှိတဲ့ရွာတွေတဲကိုစစ်ကောင်စီတပ်က Jet Fighter အပြင် Y-12 လေယာဉ်တွေနဲ့အကြိမ်20နီးပါးပြင်းထန်စွာတိုက်ခိုက်ခဲ့ပါတယ်။ရခိုင်ပြည်မင်းပြားမြို့မှာတပတ်အတွင်းအမျိုးသမီး2ယောက်အပါအဝင်ရွာသား3ယောက်ကိုစစ်ကောင်စီတပ်ကလယ်လီတပ်ဖြတ်ခဲ့ပါတယ်။သတင်းလွှာတွေထဲမှာတော့တိုက်ပွဲဖြစ်ပွားနေတဲ့စီဆိုင်မြို့နယ်ထဲမှာဘာလို့ဂရီနီစစ်ဘေးရှောင်တွေပိတ်မိနေရတာလဲဆိုတာနဲ့ပေါ်ချစ်သူဦးဆောင်နဲ့နေကြားဆောင်တက်ကစစ်ကောင်စီနဲ့ဘာကြောင့်လမ်းခွဲဖို့ဆုံးဖြတ်လိုက်တာလဲ။ဘာတွေဆက်ဖြစ်လာနိုင်လဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။ချမ်းမီတောင်ပိုင်းစီဆိုင်မြို့နဲ့အနီးနားကျေးရွာလေးရွာကိုစစ်ကောင်စီက Jet Fighter နဲ့ Y-12 လေယာဉ်တွေနဲ့ပြီးခဲ့တဲ့ရက်တွေကအကြိမ်20နီးပါးပြင်းထန်စွာတိုက်ခိုက်ခဲ့တယ်လို့ပိုးမျိုးသားလူမျိုးရေးတပ်မတော် PNLA ထုတ်ပြန်ချက်အရသိရပါတယ်။လေကြောင်းတိုက်ခိုက်မှုမှာပေါင်900ဘုံးအပါအဝင်ဘုံးအလုံး100ကျော်ကျဲချတိုက်ခိုက်ခဲ့တာကြောင့်အသက်12နှစ်အရွယ်ကလေးငယ်တဦးသေဆုံးခဲ့ရပြီးနေအဆောက်အုံတွေလည်းမီးလောင်ပျက်စီးသွားပါတယ်။ဇန်နဝါရီလ24ရက်နေ့ကစီဆိုင်မြို့နယ် PNLA KNDF SSPPDF မဟာမိတ်ပူးပေါင်းတပ်တွေနဲ့စစ်ကောင်စီ PNO ပူးပေါင်းတပ်တွေတိုက်ပွဲဖြစ်ပွားခဲ့ပြီး PNLA နဲ့မဟာမိတ်တပ်တွေကစီဆိုင်မြို့မှရဲစခန်းနဲ့စစ်ကောင်စီတပ်စခန်းတွေကိုတင်းယူခဲ့တာပါပြီးခဲ့တဲ့ဇန်နဝါရီ21ရက်နေ့ကလည်းဟိုပုံမြို့နယ်မဲနယ်တော်စံဖူးလုံဟီကျေးရွာက PNLA တဲဆောင်လာတဲ့လက်နက်တင်ကားတစ်စီးကိုစစ်ကောင်စီနဲ့ PNO ပူးပေါင်းတပ်ကတိုက်ခိုက်ခဲ့တဲ့အတွက်တိရခန်နေ29လုံးမြေလောင်ပျက်စီးခဲ့ပါတယ်လက်ရှိမှာတော့စစ်ကောင်စီတပ်ကစီဆိုင်မြို့ကိုပြန်လဲရယူဖို့ PNO တပ်ဖွဲ့နဲ့ပူးပေါင်းတိုက်ခိုက်နေပြီးမြို့တွင်မြို့ပြင်ကိုလေကြောင်းနဲ့အဆက်မပြတ်တိုက်ခိုက်နေတာဖြစ်ပါတယ်။ရခိုင်ပြည်မင်းပြားမြို့နယ်မှာတပတ်အတွင်းအမျိုးသမီး2ယောက်အပါအဝင်ရွာသား3ယောက်ကိုစစ်ကောင်စီတပ်ကလယ်လီတပ်ဖြတ်ခဲ့တယ်လို့ဒေသခံတွေကပြောပါတယ်။ဒါ့အပြင်ရွာတချို့ကလည်းလက်နက်ကြီးနဲ့ပစ်ခတ်ခဲ့တဲ့အတွက်နောက်ထပ်အရက်သား3ယောက်သေဆုံးပြီး10ယောက်လောက်ဟာဒဏ်ရာရရှိခဲ့တယ်လို့ဒေသခံတွေကဆိုပါတယ်။စစ်ကောင်စီကလယ်လီတပ်ဖြတ်ခဲ့တဲ့ဒေသခံ3ယောက်ကတော့မင်းပြားမြို့နယ်ငရံပြင်းရွာကအသက်33နှစ်အရွယ်ဒေါ်ဦးတန်းနုအသက်64နှစ်အရွယ်ဒေါ်မတ်စိန်ဖြူနဲ့မင်းပြားမြို့နယ်ဘာဘူးတောင်ရွာကအသက်62နှစ်အရွယ်ဦးမောင်စောသိန်းတို့ဖြစ်ကြပါတယ်ဒီလေလီတပ်ဖြတ်မှုကိုအခုလ18ရက်နေ့မှာစစ်ကောင်စီရဲ့ Navy စစ်ရေရင်ကစစ်သားတွေကကျူးလွန်ခဲ့တာဖြစ်တယ်လို့ဒေသခံတွေကပြောပါတယ်။ရခိုင်တပ်တော် AA ပြောခွင့်ရသူဥခိုင်ဒုခကလည်းအဲ့ဒီလေလီတပ်ဖြတ်မှုဖြစ်စဉ်ကိုအတည်ပြုပြီးကြားရေးပြင်အရက်မှာစခန်းချခဲ့တဲ့ Navy စစ်သားတွေကကျူးလွန်သွားတာဖြစ်တယ်လို့နရင်ဂျရာသတင်းဌာနကပြောပါတယ်။ဂရီနီဗီဖရူဆိုမြို့နယ်ထီကလူဒေါ်ကျေးရွာမှာနေအိမ်ချံတန့်ရှင်ရေးပြန်လာလုပ်တဲ့ဒေသခံတွေကိုစစ်ကောင်စီတပ်ကလည်းနဲ့ကြီးနဲ့ပြစ်ခတ်တိုက်ခိုက်ခဲ့တယ်လို့စစ်ပေးရှောင်တွေကပြောပါတယ်စစ်ကောင်စီရဲ့ချင်းမြန်တပ်ရင်းအမှတ်ခမရ931ကနေမနက်7:00အချိန်ကစပြီးကျေးရွာတွင်လက်ကြီး3ချိန်ထပ်မံပစ်ခတ်တိုက်ခိုက်ခဲ့တာကြောင့်ထိခိုက်ဒဏ်ရာရှိသူမရှိပေမဲ့စစ်ပေးရှောင်လူထုတွေကစိုးရိမ်ပူပန်ပြီးပြန်လည်ထွက်ပြေးလာရတယ်လို့ဆိုပါတယ်အဲ့ဒီကျေးရွာတော့အင်ချေ84အင်ရှိပြီးလူဦးရေ400ကျော်ရှိပြီးတော့ရွာလုံးကျွတ်ထွက်ပြေးတိမ်းရှောင်နေကြပါတယ်ဖရူဆိုမြို့မှာစစ်ကောင်စီတပ်ဆွဲထားတဲ့ရက်ွက်တွေကျေးရွာတွေမှာမြေမြုပ်မိုင်းတွေထောင်ထားတာရှိနိုင်တာကြောင့်တော်လန်တပ်ဖွဲ့တွေအနေနဲ့စစ်ပေးရှောင်လူထုတွေနေရမပြန်ကြဖို့တိုက်တွန်းထားတာရှိတယ်လို့လည်းဒေသခံတွေကပြောပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်ဘုံဒီနယ်ပြည်လဲမျိုးနယ်ကဌာနဆိုင်ရာယုံတွေမှာဘုံခိုကျင်းတူးထားကြဖို့စစ်ကောင်စီရဲ့မျိုးနယ်အထွေထွေအုပ်ချုပ်ရေးဦးစီးဌာနကညွှန်ကြားလာတယ်လို့ဝန်ထမ်းအတိုင်းဝိုင်းကပြောပါတယ်
ဌာနဆိုင်ရာရုံးဝင်းတွေထဲမှာဘုံခိုခြင်းတွေအမြန်တူထားကြဖို့နဲ့ပြုလုပ်ပြီးစီးမှုတွေကိုလည်းအချိန်နဲ့တပြေးညီပြန်လည်တင်ပြကြဖို့ဇန်နဝါရီလ19ရက်နေ့ရက်စွဲနဲ့ညွှန်ကြားတဲ့စာမှာပါရှိတာဖြစ်ပါတယ်။ညွှန်ကြားစာထုတ်ပြန်ပြီးတဲ့နောက်မြို့နယ်ထွေအုပ်ရုံးဝင်းအနောက်ဘက်မှာစစ်တပ်ရဲတပ်ဖွဲ့ဝင်တွေနဲ့ထွေအုပ်ဝန်ထမ်းတွေကဘုံခိုခြင်းတွေကိုတူးနေကြသလိုဘီလင်းမြို့မှာရဲစခန်းမှာလည်းဘန်ဂါရီကအစအစ်စ်ပြန်လည်ပြုပြင်တာတွေရှိနေပါတယ်။ဒါပေမဲ့ဘုံခိုခြင်းတူးဖို့ရမှာအပြင်လူငါးရန်တူးဖို့တာမဟုတ်ပဲကိုယ်တိုင်တူးဖို့ကြဖို့ညွှန်ကြားထားတဲ့အတွက်လက်ရှိအချိန်ထိတော့ဘုံခိုခြင်းမတူးရသေးတဲ့ရုံးတွေအများကြီးရှိနေသေးတယ်လို့ CDM အရာထမ်းဝန်ထမ်းတစ်ယောက်ကတန်လွင် time ကိုပြောဆိုထားပါတယ်ဘီလီမြို့နယ်တဲ့ကို KNU တပ်မဟာ6ဘိုအယ်ဆေးဝါးဦးဆောင်တဲ့အဖွဲ့တွေရောက်ရှိနေပြီး KNU တပ်မဟာ1နယ်မြေတဲ့က PDF တွေနဲ့ပူးပေါင်းပြီးဘီလီမြို့ပေါ်ကဌာနဆိုင်ရာရုံးတွေနဲ့စစ်ကောင်စီဂိတ်စခန်းတွေကိုတပြိုင်နက်တည်းဝင်ရောက်တိုက်ခိုက်မဲ့သတင်းတွေထွက်ပေါ်နေတာပဲဖြစ်ပါတယ်တိုက်ပွဲတွေဆက်လက်ဖြစ်ပွားနေတဲ့ကော့ကရိတ်မြို့မှာစစ်ကောင်စီတပ်ကတရခံပြည်သူလူထုတွေကိုဖမ်းဆီးပြီးလူသားတိုင်းအဖြစ်အသုံးပြုပြီးတော့စစ်ကြောင်းထိုးနေတယ်လို့တော်လန်ရင်အားစုအဖွဲ့ကြားဖြူစစ်ကြောင်းကစံနယ်လ26ရက်နေ့ကအသိပေးထုတ်ပြန်လိုက်ပါတယ်စစ်ကောင်စီတပ်တွေဟာကော့ကရိတ်မြို့သူမြို့သားတရခံတွေကိုစံနယ်လ22ရက်နေ့ကနေ26ရက်နေ့ထိဖမ်းဆီးပြီးလူသားတိုင်းအဖြစ်အသုံးပြုလာတဲ့ဖြစ်စဉ်တွေနှင့်စင်ဖြစ်လာတယ်လို့ထုတ်ပြန်ချက်မှာပါရှိပါတယ်စစ်ကောင်စီတပ်ကလူသားတိုင်းလက်နဲ့ကြည့်ပစ်ကူဒရုန်းတွေအသုံးပြုတိုက်ခိုက်နေပေမဲ့နှင်းစင်ထိနာနေပြီးပြည်သူလူထုရဲ့အိုးအိမ်အဆောက်အဦတွေကိုလည်းဖျက်ဆီးနေတယ်လို့ကြားဖြူစစ်ကြောင်းကပြောပါတယ်ကော့ကရိတ်ဒေသခံပြည်သူတွေအနေနဲ့လည်းဘယ်လိုသတင်းမျိုးတွေကြားနေရပါစေတော်လန်ရဲ့အဖွဲ့တွေထံမေးမြန်းစုံစမ်းမှုမရှိဘဲကော့ကရိတ်မြို့တွင်းထဲကိုပြန်မလာကြသေးဖို့လုံခြုံပေးကင်းတဲ့နေရာတွေမှာတာနေထိုင်ကြဖို့ကြားဖြူစစ်ကြောင်းကအတိပေးထုတ်ပြန်ထားတာဖြစ်ပါတယ်ဖခင်မျိုးနဲ့ဝေခါရွာကစခန်းသိမ်းတိုက်ပွဲမှာစစ်ကောင်စီဘက်ကအယောက်30နီးပါးသေဆုံးခဲ့ပြီးစစ်လက်နက်ပစ္စည်းတွေလည်းသိမ်းဆည်းရမိခဲ့တယ်လို့ KIA တပ်မဟာ6တပ်ရင်း6တာဝန်ရှိသူတယောက်ကမြစ်ကျနသတင်းချန်နယ်ကိုပြောပါရယ် KIA KPDF ပူးပေါင်းတပ်တို့ကတိုက်ခိုက်သိမ်းပိုက်ခဲ့တဲ့စစ်ကောင်စီစခန်းကိုနယ်မြေရှင်းလင်းရေးလုပ်ရမှာလည်းမပေါက်ကွဲသေးတဲ့လက်နက်ကြီးတွေရှာတွေ့ခဲ့တယ်လို့လည်းဆိုပါရယ်တိုက်ပွဲတွေကြောင့်ဝေခါစခန်းကထွက်ပြေးသွားတဲ့စစ်ကောင်စီတပ်သားနဲ့ရဲတပ်သားအယောက်20ကျော်ကိုလည်း KIAAKPDF ပူပေါင်းတပ်ဖွဲ့တွေကဖမ်းဆီးရမိထားတယ်လို့ဆိုပါတယ်ဇန်နဝါရီလ24ရက်နေ့ကလည်းဝေခါစစ်ကောင်စီတပ်စခန်းကနေထွက်ပြေးလာတဲ့တနက်တွေကန်ဆောင်ထားတဲ့စစ်ကောင်စီတပ်သား၄ယောက်ကို KIA ပူပေါင်းတပ်ဖွဲ့တွေကဖမ်းဆီးရမိခဲ့ပါတယ်ပြီးခဲ့တဲ့ဇန်နဝါရီလ20ရက်နေ့မှာဝေခါရွာကစစ်ကောင်စီတပ်စခန်းကို KIA PDF ပူပေါင်းတပ်ဖွဲ့တွေကတိုက်ခိုက်သိမ်းပိုက်ခဲ့ကြတာဖြစ်ပါတယ်နားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။ရှမ်းပြည်နယ်တောင်ပိုင်းစီဆိုင်မြို့နယ်အတွင်းမှာဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်ဒေလူရကိုထပ်မံထွက်ပြေးနေရတဲ့စစ်ဘေးရှောင်တွေရှိနေတယ်လို့မြို့တွင်းမှာပိတ်မိနေတဲ့စစ်ဘေးရှောင်တွေလည်းကျန်နေသေးတယ်လို့ဆိုပါရယ်။ကျန်နေခဲ့တဲ့အထက်မှာခရနီစစ်ဘေးရှောင်တွေလည်းပါဝင်တယ်လို့ဆိုကြပါရယ်။အသေးစိတ်အခြေအနေကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုပီတာကတင်ဆက်ပေးပါမယ်ရှင်။ပို့ပြည်သူစစ် PNA စစ်ကောင်စီပူးပေါင်းတဲ့နဲ့ပို့အမျိုးသားလွတ်မြောက်ရေးတပ်မတော် PNLA တို့တိုက်ပွဲဖြစ်ပွားရာစီဆိုင်မြို့ထဲဂရင်းနီစစ်ဘေးရှောင်တွေကျန်နေသေးတယ်လို့လိုက်ကော်ဒီတပ်ခံစစ်ရှောင်တယောက်ကပြောပါရယ်။ဟုတ်ကဲ့ကွာလူတွေတချို့ကလည်းဟိုဗာလေကြီးကြပြရရှိတော့ဆိုတော့စီဆိုင်မှာဆက်ခဲလူတွေရှိတော့ကျွန်တော်တိတ်မိနေပဲရှိတယ်အဲ့လိုမျိုး။ဟာလခတော့ခကြီးရယ်ကြီးကတော့အဲ့လိုပြောနေရော။အဲ့ဒီလောက်ကွာလူတွေတော်နေရေးထော်ရေးပေါ့ရေးထော်ရနေတဲ့လူကြီးပြည်တိတ်မသားရောလေစီဆိုင်မြို့ခံတွေနဲ့ဂရင်းနီစစ်ရှောင်တွေဟာတိုက်ပွဲဖြစ်ပွားလာလို့ခြေဦးတက်ရထွက်ပြေးနေကြရပါတယ်။ခုလိုထွက်ပြေးသွားတဲ့သူတွေရှိတယ်လို့ကြံနေခဲ့တဲ့သူတွေလည်းရှိတယ်လို့ဆိုကြပါရယ်။ကြံခဲ့တဲ့သူတွေထဲလိုက်ကောစစ်ဆောင်တွေကအများစုဖြစ်ပါရယ်။တောင်ကြီးကတော့အများကြီးသွားဆောင်ရတဲ့သူကြံခဲ့တဲ့လေကွာလူတွေတောင်များမှကြံတယ်။အချို့ဒီလေအဲ့စီဆိုင်ရဲ့တိုက်မူလေးတွေကအဲ့လိုမူလာပဲကြီးကြတယ်။မဟုတ်ဆိုအဲ့ကတ်တလေးတစ်စီးရှိလို့ဆိုပြီးအဲ့မျိုးပြောမှမရှိလို့ဆိုပြောလို့မယ်။တချို့ကဆိုင်ကတော့မရှိလို့မျိုးရှိတယ်လို့ဆိုပြီးတဖြည်းမယ်။စီဆိုင်မြို့နယ်ထဲကဂရီနီစစ်ဘေးရှောင်တောင်းလို့ရှိနေရကနေလက်ရှိတိုက်ပွဲအခြေအနေကြောင့်စစ်ဘေးရှောင်ဘယ်လောက်ကျန်ခဲ့တယ်ဆိုတော့ကိုအတိအကျမသိရသေးဘူးလို့အခုညီပေးနေသူတွေကဆိုကြပါတယ်။
Granny se shall choke a kuso in si san yugani, granny be that ya wind that do relay, she need elo, se shall the yoka, you are it. Dear me, don't do it. Put the yellow cars, carry, yah, dear wind, Janet. My position is Piato to my yah, Daroma Piato to my neighbor who appear my nanny, little Nancy. Senori Lana Sangayani ma, se kausiga, legionet si san yun and ni won't jing got your retail. Pongaya, she did a bone in it. ไตไข่มูลောက်ခဲ့လို့ဒေတာခံပြီးသူတွေရဲ့အိမ်တွေလည်းထိမှန်ပျက်စီးကုန်တယ်လို့ပို့အမျိုးသားလွတ်မြောက်ရေးတမ်းတော်ပီအန်အန်လီကထုတ်ပြန်ထားပါတယ်။စန်နော်ရီလန်20ရဲ့နေ့ညရှင်းနိုင်လောက်ကစားပြီးစစ်ကောင်စီတပ်ကဘုံကျဲတိုက်ခိုက်မှုလက်နက်ကြီးပစ်ခတ်မှုတွေလုပ်နေတာကြောင့်ဒေတာခံတွေနဲ့ဂရင်းနီစစ်ဘေးရှောင်တွေထွက်ပြေးတိမ်းရှောင်တွေရတာဖြစ်ပါတယ်။ စစ်တပ်နဲ့လက်တွဲလာခဲ့တဲ့ကရင်နယ်ခြားစောင့်တပ် BGF ကစစ်ကောင်စီနဲ့လမ်းခွဲဖို့ဆုံးဖြတ်လိုက်တာကြောင့်မွန်ပြည်နယ်နဲ့ကရင်ပြည်နယ်မှာရှိတဲ့မြို့ကြီးတချို့ကိုစစ်ကောင်စီကလက်လွတ်ရနိုင်တယ်လို့စစ်ရေးအကဲခတ်တွေကသုံးသပ်ကြပါတယ်။အသေးစိတ်အခြေအနေကိုတော့တန်လွင် Time တင်ထဏာကချီလီယာစူးစီးထားပါတယ်။ကရင်နယ်ခြားစောင့်တပ် BGF ဟာပြီးခဲ့တဲ့လကစပြီးစစ်ကောင်စီကနေလက်လွတ်ရနိုင်တယ်လို့စစ်ရေးအကဲခတ်တွေကသုံးသပ်ကြပါတယ်။အသေးစိတ်အခြေအနေကိုတော့တန်လွင် Time ဇန်နဝါရီလ15ရက်နေ့မှာရှစ်တောင်တိုင်းစစ်ဌာနချုပ်တိုင်းမှုဇန်နဝါရီလ16ရက်နေ့မှာကရင်ပြည်နယ်ဝန်ကြီးချုပ်ဦးဆောင်တဲ့အဖွဲ့တို့ကရင်ပြည်ဂျီအက်ဖ်ရဲ့အထွေထွေအတွင်ရေးမှုဗိုလ်မှူးကြီးစောချစ်သူထံလာရောက်ဆွေးနွေးခဲ့ပြီးမြေပြေလည်ခဲ့ပါဘူး။အိမ်နောက်ပိုင်းဇန်နဝါရီလ23ရက်နေ့မှာစစ်ကောင်စီရဲ့ဒုတိယအာဏာရှိသူဒုဗိုလ်ချုပ်မှူးကြီးစိုးဝင်းကကရင်ပြည်နယ်အထ
ဒီနေ့ကတော့ဘူးဆိုတဲ့ဆုံးဖြတ်ချက်ချလိုက်ပြီးဖြစ်တဲ့အတွက်ကင်းပြည်နယ်ရဲ့ငြိမ်းချမ်းရေးကိုပဲဦးစားပေးလုပ်မယ်လို့ပြောဆိုထားပါတယ်။တက်အင်အားတပေါင်းဝန်းကျင်ရှိနိုင်တဲ့ကင်းပြည်ဂျီအက်အဖ်အနေနဲ့တကယ်လို့များကင်းမျိုးသားတော်လှန်ရေးတဲ့ပါဝင်လာခဲ့ရင်တစ်တောင်များနှစ်ခွန်ဆစ်စင်ရေးကြောင့်အင်အားချင်းနဲ့လာနေတဲ့စစ်ကောင်စီအတွက်နိုင်ငံတောင်ပိုင်းကိုရှုံးဝ
ဒီမှာပြင်ထန်လာတဲ့ချိန်မှာသူချားနေလို့မရတဲ့အတွက်အခုရွေးပါလေအဲ့ရွေးချယ်မှုကလည်းခုပြောထားတဲ့စကားချင်းကြည့်ရတာတော့ကင်မြူတာစီယုံနဲ့ဥပုံခေါ်ရလို့ပေါ်လာရှိတယ်ကျွန်တော်တွေ့ရပါတယ်အဲ့ဒီဖြစ်စဉ်ဟာလည်းမကြခင်ကွန်ထက်ခေါ်လာနေတယ်ကျွန်တော်တို့ယူဆပါတယ်ဘုံမူကြီးစောချက်သူကတော့ကရင်လက်နက်ကိုင်အဖွဲ့တွေနဲ့ပူးပေါင်းမှုလောလောဆယ်မှာဆုံးဖြတ်ချက်မချရသေးဘူးလို့ BBC
mi, kama mang pa bong di da a duen yao si ni re, BGF tapwe wen a miya a piya gu bian le koyu lai bi, shwe gong gu miu re ma bian le niya cha ta lai de lu, BGF tere nye midri tanga ni di a wari. Kien BGF de, si kong si lao kan ngani kwe twa mu a po, kien miu da si yong kien yu piyo kwen ya, pro sok le si ga a ku lu be ma che piu wari. BGF pwe zi ye ga, pwe wen de ne gong gong li ga, တော်လန်ရေးတွေးဖို့နဲ့တွားနေတာဖြစ်တယ်တစ်ဖက်ကစစ်အာဏာရှင်ကအာဏာကိုဆုပ်ကန်ပြီးတော့စစ်တပ်ဒီသားလင်းအရရာအားလုံးကိုချုပ်ကန်ပြီးတော့အာဏာရှင်တိဆောက်တဲ့အဖွဲ့ကြီးဖြစ်တဲ့ပုံမှာမတူညီမှုတွေကအဓိကဖြစ်တယ်လို့ကျွန်တော်ဒီလိုပဲပြောနေပါတယ်တဖက်မှာတော့ကင်းဗီဂျီအက်ရဲ့ညောင်ရီနေစက်ကကြားဖြန့်လုပ်ငန်းကိုဖျောက်ခွင်းပေးဖို့ထိုင်းစစ်တပ်ကညွှန်ကြားရေးမှုဗိုလ်
ညရီမျိုးအနီးကကြားဖြတ်လုပ်ငန်းတွေကိုတနိုင်ငံပူးပေါင်းတိုက်ဖြတ်သွားဖို့ဗီဒီယိုကွန်ဖရင့်စင်းနဲ့ဆွေးနွေးထားကြပါတယ်။ အိနောက်ပိုင်းတရင်စက်သုံးရင်အထိရှိတဲ့ကရင်ပီဂျီအက်ကစစ်ကောင်စီရဲ့အမိန့်ဘေးစနစ်အောက်ကနေခွဲထက်မဲ့အတန်တွေတစ်စက်တစက်ကျေလောင်လာပြီးတဲ့နောက်တီးခြားရက်တီတော့မဲ့အခြေအနေအထိရောက်ရှိလာတာဖြစ်ပါတယ်။အခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်9:00နာရီဆက်5မိနစ်ကနေ 9:25 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။